ရုတ်ပြည်သူတမရနိုင်ငံရှန်တိုင်းမီနယ်ဒချိုမြို့တွင်ဇူလိုင်လ28ရက်နေ့မှ30ရက်နေ့အထိတရုတ်အာဆီယံမြို့တော်ဝန်များညီလာခံ China ASEAN Mass Forums and Conference for Collaboration Innovation and Development ကို Build Regional Cooperation Network for Cities and Contributes to China ASEAN Relations Council ဖြင့်ဇူလိုင်လ29ရက်မိုးလယ်တနင်္လာနေ့27မိနစ်အချိန်က Video Conference ဖြင့်ကျင်းပကြောင်းသိရပါသည်တရုတ်အာဆီယံမြို့တော်ဝန်များဖိုရမ်ဟာကနအသီးသီးတွင်သက်ဆိုင်ရာအစဉ်အလိုက်အပြန်အလှန်ကူးလူဆက်ဆံမှုများနဲ့အတူနှစ်ဖက်မျိုးများအကြားပူးပေါင်းဆောင်ရွက်မှုများတိုးမြှင့်ရန်နဲ့တရုတ်အာဆီယံဆက်ဆံရေးမြင်မာရေးဖွံ့ဖြိုးတိုးတက်မှုကိုတက်လှမ်းနိုင်ရန်ရည်ရွယ်ပြီးတရုတ်နိုင်ငံရှန်တိုင်းပြည်သူအစိုးရတရုတ်မြို့တော်ဝင်များအသင်းနဲ့အာဆီယံတရုတ်ဗဟိုဌာနတို့မှပူးတွဲကျင်းပခြင်းဖြစ်ကြောင်းဖိုရမ်တို့တရုတ်နိုင်ငံရှိပြည်နယ်များနဲ့အာဆီယံနိုင်ငံများမှမြို့တော်ဝင်200ကျော်တက်ရောက်ကြကြောင်းဖိုရမ်ကျင်းပရေးကော်မတီမှပြည်အောင်စုသမ္မတနိုင်ငံတော်အစိုးရနိုင်ငံဆိုင်ဝင်ကြီးဌာနမှတဆင့်ဖိတ်ကြားချက်အရရန်ကုန်မြို့တော်ဝန်နဲ့အတူရန်ကုန်မြို့တော်စီပင်သားရေးကော်မတီယုံနဲ့ပြည်သူ့ဆက်ဆံရေးနှင့်ပြည်ချရေးဌာနတို့မှတာဝန်ရှိသူများတက်ရောက်ကြကြောင်းသိရပါဗျ။ရန်ကုန်မြို့တော်ဝန်မှပြောကြားရာတွင်မြန်မာနိုင်ငံဟာတရုတ်နိုင်ငံနဲ့ရှေ့နှစ်ပေါင်းများစွာကပင်စီးပွားရေးဆက်ဆံမှုများရှိခဲ့ပြီး1980နောက်ပိုင်းမြန်မာနိုင်ငံတွင်တရုတ်နိုင်ငံရဲ့ယင်းနှိမ့်နှံမှုများစွာရှိလာခဲ့ကြောင်းတရုတ်မြန်မာနှစ်နိုင်ငံဆက်ဆံရေးဟာအပြန်အလှန်ယုံကြည်မှုနဲ့အတူခိုင်မာလာခဲ့ကြောင်းရန်ကုန်မြို့အနေနဲ့လည်းတရုတ်နိုင်ငံမှမြို့ကြီးများနဲ့အတူညီအမမြို့တော်ချစ်ကြည်ရေးတည်ဆောက်ခဲ့ရာ1998ခုနှစ်တွင်ရန်ကျိုးမြို့2008ခုနှစ်တွင်ကူမင်းမြို့2009ခုနှစ်တွင်နန်းနင်းမြို့2019ခုနှစ်တွင်ဖူကျိုးမြို့များနဲ့ညီအမမြို့တော်များဖြစ်လာခဲ့ပြီးအခုတိုင်လူမှုစီးပွားရေးပညာရေးရည်ကျေးမှုအပြင်အဓိကအားဖြင့်မျိုးပြအုပ်ချုပ်ရေးနဲ့မျိုးပြစီမံကိန်းတွင်အသိပညာအတတ်ပညာဖလှယ်မှုများလည်းဆောင်ရွက်လျက်ရှိကြောင်းဒါအပြင်ရန်ကုန်မြို့ဟာစေကမ်းမြို့ဖြစ်ခြင်းကြောင့်ဖူကျိုးမြို့တော်ဝန်ဦးဆောင်တဲ့27ရာစုပလရေးကြောင့်ပူပေါင်းဆောင်ရွက်ကော်မတီတွင်အမြဲတမ်းအဖွဲ့ဝင်မျိုးဖြစ်လာခဲ့ကြောင်းမြန်မာနိုင်ငံဟာပထဝီဝင်အနေအထားအရတရုတ်နိုင်ငံနဲ့အိန္ဒိယနိုင်ငံတို့အကြားတည်ရှိပြီးအိန္ဒိယသမုဒ္ဒရာရေးကြောင်းထောက်ပံ့တွင်တည်ရှိမှုအရအိန္ဒိယနိုင်ငံများအတွက်အရေးပါသောဒေသတစ်ခုဖြစ်ကြောင်းမြန်မာနိုင်ငံရဲ့တောင်ဘက်ရန်ကုန်နဲ့တနင်္သာရီမြောက်ဘက်ကချင်းအလဲပိုင်းရှိမန္တလေးနဲ့တရုတ်နိုင်ငံနယ်စပ်ရှမ်းပြည်နယ်တို့တွင်ဆောင်ရွက်မဲ့အခြေခံအဆောက်အုံစီမံကိန်းကြီးများကြောင့်ဒေသတွင်းစီးပွားရေးအရအရေးပါတဲ့နိုင်ငံတစ်ခုဖြစ်လာမှာဖြစ်ကြောင်းရန်ကုန်မြို့ဟာမြန်မာနိုင်ငံရဲ့စီးပွားရေးမြို့တော်ဖြစ်ပြီးလူရေတိုးတက်လာမှုနဲ့အတူ2010ပြည်နှစ်မှ2020ပြည်နှစ်အတွင်းမြို့ပြအေရီးယားနှစ်စဉ် 3.5 ရာခိုင်နှုန်းတိုးတက်ကျပြန်လာခဲ့ကြောင်းရန်ကုန်မြို့ရဲ့မြို့ပြဖွံ့ဖြိုးမှုနဲ့အတူမြို့ပြအုပ်ချုပ်ရေးပြုပြင်ပြောင်းလဲမှုများရေရှည်ဖွံ့ဖြိုးတိုးတက်ရေးစီမံကိန်းများအကောင့်ထည့်ပေါ်ဆောင်ရွက်ရာတွင်ဒေသအတွင်းပူးပေါင်းဆောင်ရွက်မှုများလည်းများစွာအရေးကြီးပါကြောင်းအခုပြုလုပ်တဲ့တရုတ်အာဆီယံမြို့တော်ဝင်များဖိုရမ်မှဆွေးနွေးချက်များဟာတက်ရောက်လာကြတဲ့နိုင်ငံများမြို့များအတွက်များစွာအကျိုးပြုမှာဖြစ်ပြီးတရုတ်အာဆီယံနိုင်ငံများရဲ့မြို့ကြီးများ Avan Governance Corporation မြို့ပြအုပ်ချုပ်မှုပူးပေါင်းဆောင်ရွက်ရေးတည်ထောင်နိုင်ကြမယ်လို့မျှော်လင့်ပါကြောင်းပြောကြားပါရရှင်ဒီသတင်းကိုတော့သင်မောင်မောင်နဲ့ရှင်ဝင်းတို့ကပေးပို့ထားပဲဖြစ်ပါရဲ့ရှင်